Alome Mingla Bashi, Jamaria Trian Entertainment ga ni chu so lai par de. Jamaru Guden Sabbe ma ga raw Dolan Yi ko a shei mye tai nai lo, de phat ka shao ya ma lo lo phit la da ko ma me bo lo chang, ko min ko nai tadi pe tha de a chang ya ri ye. Sia la so we tong tat tha de, de ni de lan pagan ben myue so re saung ma le ko tin sat pe ma be phit par de. Jama kham sa la ne ma. Nei pi raw a chou thong shi ma dia ta phin phan si a chin cha khan tha ya de, nang ngan daw yi a tai me kan pok ko dong san su ji ko အချမ်းပဲစစ်ကောင်စီကနေအခြေချုပ်ထားမဲ့တရင်တွေထပ်ပေါ်နေရတဲ့ပတ်သက်ပြီးကိုမင်းကိုနိုင်ကဂျူလင်လာ၂၉ရက်နေ့မှာအခုလိုတတိပေးပြောကြားလိုက်တာပဲဖြစ်ပါတယ်။အပြင်မဲ့သူကိုတခုလုံးကျိုးနဲ့တုတ်ဒုံးနဲ့ရိုင်းနဲ့ဒါနဲ့မှွန်လဲပင်ညှက်ထားတာကိုရှော့ပေမဲ့ပြောတာကိုတော်ပါသေးရဲ့ဆိုပြီးဖြည့်တွေးကြမယ်ဆိုတာမျိုးတော့ကျွန်တော်တို့နဲ့ကြီးကြိုက်မှာမဟုတ်ဘူး။ဒါကတော်လိ
မယ်ဆိုရင်ပြည်သူလူထုရဲ့ဒီမိုကရေစီအခွင့်အရေးတွေလွတ်လပ်စွာဆန္ဒပြခွင့်ဘယ်လိုရမှာလဲဥပဒေမဲ့ခိုယူတမျှတိုက်တပ်ဖြတ်ခဲ့တာတွေကိုဥပဒေအရဘယ်လိုအရေးယူနိုင်မလဲဆိုတာကိုမေးရပါမယ်ဒီကြောင်းတွေကတလောက်တူတူဖြေလို့မလုံလောက်သေးဘူးဆိုတာတော့ပြောထားခြင်းနဲ့လို့ကိုမင်းကိုနိုင်ကဆိုပါတယ်တမ်ဘတ်စကောင်စီကနိုင်ငံတော်ဤတမ်ဘကန်ပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကိုအမှုပေါင်း19မှုနဲ့ထောင်ဒဏ်33နှစ်မတရားသဖြင့်ချမှတ်ထားပြီးနေပြည်တော်အချုပ်ထောင်မှာထောင်အသွင်းအကျဉ်းချထားတာဟာတနစ်ကျော်လာချိန်မှာတော့နေပြည်တော်ရှိဒုတိယဝန်ကြီးအဆင့်နေထိုင်တဲ့နေအိမ်ကိုပြောင်းရွှေ့လိုက်တဲ့ဆိုတဲ့သတင်းတွေဇူလိုင်လ25ရက်နေ့မှာစတင်ထွက်ပေါ်လာခဲ့တာပဲဖြစ်ပါတယ်ဆလဘီဆီယာလာဆိုဝေကလည်းတနည်းတလန်ပကံဘဲမရွေးဆိုတဲ့ဆောင်းမလေးမှာအခုလိုပဲတုံတက်ပေးထားပါရယ်ပြည်သူတို့သည်ငြိမ်ချမ်းစွာဖြင့်၎င်းတို့တောင်းဆိုသောတောင်းဆိုချက်များကိုမြည်တို့များလျော့ခြင်းလည်းမရှိသေးအပြင်ရက်ဆက်စွာအကြံဖက်ဖိနှိပ်လာကြသည့်အခါတခြားနီလန်မရှိတော့သည့်အတူတူလက်နက်ဆွဲကင်လာကြခြင်းပဲဖြစ်ပါရယ်စစ်ကောင်စော်များ၏ဥပဒေမဲ့အာဏာသိမ်းမှုအားတနိုင်ငံလုံးရှိပြည်သူများကစူပူအကြံဖက်ခြင်းမရှိဘဲငြိမ်ချမ်းစွာကန့်ကွက်ဆန္ဒပြခဲ့ကြသည်ကိုဖိနှိပ်သူများကတနက်များပစ်ဖောက်၍နှိမ်နှင်းလာခဲ့ကြပြီးတချို့နေရာများတွင်လောင်ချများသုံးရပင်ဖြိုခွင်းလာခဲ့ကြသည်ကိုအားလုံးအသိပေးဖြစ်ပါတယ်။ပြည်သူများရွေးချယ်တင်မြှောက်ထားတဲ့ခေါင်းဆောင်များအားလည်းကြက်ကလေးငှက်ကလေးများတပွဲဖန်စီကပုံမှန်အမျိုးမျိုးဖြင့်ထောင်ဒဏ်နှစ်ရှည်ချမှတ်ခဲ့ကြပြန်ပါတယ်။၎င်းတို့အားစံကျင်သည်ဟုတန်တရားရှိသူမှန်သမျှကိုဖန်မမိလင်မိဘဆွေမျိုးမွေးကင်စကလေးပင်မတန်တစားကန်ပြစ်ဖန်တော်လိုင်းအဖွဲများကိုထောက်ခံသည်ဆိုကရွာများကိုမိတိုက်ရည်ရဆဆဘုံကျဲစက်တနံနေပြစ်အစာရှိသည်တို့ကျူးလွန်ခဲ့ကြသောဖက်စစ်ဆိုသူများကပင်လက်မြောက်အရှုံးပေးရလောက်အောင်အစွမ်းပြခဲ့ကြသူများဖြစ်ပါသည်မိကုံရန်ကုံလုခဲ့ကြတော့လေမှန်းချက်နှင့်နှံတွဲမကိုက်ဖြစ်လာနေသောစစ်အာဏာသိမ်းအဖွဲသည်၎င်းတို့စင်စား၍ရသမပုံမှမျိုးစုံတက်ပြီးနှစ်ပြားမတန်အောင်အသေးရဖြက်အကျဉ်းချထားသောနိုင်ငံတော်အတိုင်ပင်ခံအားနောက်ဝေးပေါင်းမှတက်၍အဆက်ကင်းမဲ့စွာမျက်နှာချိုးသွေးလာကြပြီဖြစ်ပါသည်ယခုဒေါ်ဆန်းစုကြည်အားနေပြည်တော်ရှိဘူရန်ပြည်အစံတန်းရှိအင်ဂျီတအိမ်တို့ရွှေ့ပြောင်းပေးခြင်း၎င်းတို့၏လက်ကင်တို့ဘဝကိုပျော်ပျော်ကြီးခံယူနေသည့်ဦးတည်ခွန်မြတ်နှင့်တွေ့ဆုံစေခြင်း၎င်းတို့အလိုကျပြောပေမည်တရုတ်အထူးသံတမန်တိန်ရှီကွမ်းနဲ့တွေ့ဆုံစေပြီးနှစ်ကြောင်ပေးရန်စီစဉ်နေတယ်လို့သတင်းများထွက်ပေါ်နေပြီဖြစ်ပါတယ်။ထို့အပြင်သမ္မတကြီးဦးဝင်းမြင့်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဦးစောမြင့်မောင်တို့အားလည်း၎င်းတို့၏နေအိမ်များသို့ရွှေ့ပြောင်းပေးလိုက်တယ်လို့သတင်းများထွက်ပေါ်လာခဲ့ပါတယ်။ဤသည်ကဒေါ်ဆန်းစုကြည်တောင်းဆိုမှုကြောင့်သာဖြစ်ပေမည်။ယင်းသည်အခြားရည်ရွယ်ချက်မရှိနိုင်၎င်း၏တရုတ်ပြည်သို့တော်ရောက်နိုင်အတွက်တရုတ်ဘက်မှတောင်းဆိုမှုများကိုလျော့နေရခြင်းမျိုးသာဖြစ်နိုင်၍ပြည်သူများအနေဖြင့်မိမိတို့တော်လိုင်းရေးကိုသာအာယုံဆိုင်တဲ့ကြောင့်မြန်မာအရေးလေးလာသူ Eco Flasy ဘက်မှသူ၏ Facebook တွင်ရေးသားထားပါရယ်တစ်ချက်ကုန်တစ်ချက်ပြတ်ဆိုသလိုအချိန်ဆွေးနိုင်ရန်ဒေါ်ဆန်းစွတ်တင်နဲ့ဆွေးနွေးနေတဲ့အောင်ဘန်းပြကစိတ်ဓာတ်ပြင်းပြစွာဖြင့်တိုက်ပွဲဝင်နေသောတော်လိုင်းအင်အားစုများကိုနင်းချေပြနိုင်ရမယ်ဖြစ်ပါရယ်၎င်းတို့နှင့်ဆွေးနွေးရင်ယခုဒီဘာတကူးများမဲမဲရရဖြစ်မလာသည်ကိုလည်းတိုင်းတာလနဲ့ခိုင်အဖွဲများကနှောချီနေအောင်တည်ထားကြပြီးဖြစ်ပါရယ်ဒေါ်ဆန်းစုကြည်သည်၎င်းတို့နှင့်တွေ့ဖို့ထက်သူမ၏ခွေးလေးတိုက်ချီတို့နှင့်ပြန်ဆုံရဖို့လောက်အရေးထားမည်သူမဟုတ်ပေ။အံ့ဩဖို့ဖြစ်လာရသည်ကစင်ပြူတော်ကြောင့်သူ၏ဖုံတကိုတက်လာရသည်ဟုထင်မြင်နေသောမေအောင်နိုင်အားမြည်သူများလာရောက်တွေ့ဆုံခြင်းမရှိပေ။ဒေါ်ဆန်းစုကြည်နှင့်သာတွေ့ခွင့်ရဖို့အာရှနိုင်ငံများမှတန်တမန်များကတောင်းဆိုလာနေကြခြင်းပဲဖြစ်ပါသည်။စစ်ဗိုလ်ချုပ်များသည်ဒေါ်ဆန်းစုကြည်၏ပြည်တွင်းပြည်ပတွင်အရှိန်အဝါကြီးစွာရပ်တည်နေစေဖြစ်သည်ကိုမြည်သူများမလန်နိုင်ဖြစ်နေသည်ကိုသဘောပေါက်လာကြပြီ။၎င်းတို့အကျိုးရှိရာရှိကြောင်းအသုံးချဖို့ဝင်မလေးကြတော့လို့ The Development စာဆောင်တွင်ရေးသားထားပါတယ်။၎င်းတို့ကြီးကျယ်ခန်းနာစွာဖွင့်လှစ်မီဒေါ်လာ 0.6 တန်းတန်မာယဝီဇယစီတီရောကြီးဖွင့်ပွဲအားလဲလက်ပါစိတ်များမှလွှဲ၍မြည်သူများစိတ်ဝင်စားမရှိတော့သည့်အဖြစ်နဲ့လဲကြုံလာရပြီဖြစ်ပါတယ်။
ကျွန်တော်တို့ရဲ့ထရန်အင်တာတိန်မန့်ကနေကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ကိုဂူဂူဖြစ်တော့ဒေါန်ဆန်ဆူဂျီဒီလကောင်တို့ရင်းမောင်မာဖို့အချောက်တိုက်ပွင့်မြင်ဖို့ကလွယ်၍ညံရီလေးတပေသားနဲ့ပစုံစိတ်အုံနောက်မျိုးသားရှိထားသည်ကိုကောင်းစွာသိထားပြီလဲဖြစ်ပါတယ်။ တိုင်းပြည်စီဝါရေးစီမံခန့်ခွဲဖို့အရေးတွင်လဲအုံဒီတလုံးကိုရထားသောမြောက်ရကောင်သည်နှစ်နှစ်ခွဲသာကြာလာသေးတိုင်းမြည်သူခွဲရမည်ကိုမတည်သည့်အဖြစ်မျိုးနဲ့ကြုံနေကြရသည်ကိုဖုံးမရဖိမရထပ်ပေါ်လာခဲ့ပါတယ်။ယခုလဲတော်လိုင်းအင်အားစုများအောင်ပွဲခံလာနေ၍စီအရာမြည်တို့များဖြစ်ရှင်နိုင်စွာမရှိတော့သည့်အဖြစ်ကိုရိတ်စားမိလာ၍နိုင်ငံရေးအားထွက်ပေါက်ရှာရန်သူယူသူတိုင်းလှုံ့လာကြခြင်းဖြစ်ပါတ
nâng ngay trọ bọc phía mà lá náy sổ thọ chạp bè phía bà rì. Lạc gào nụ á, đò lãng phê xa mạp phía đồm nhí sổ thị gô, á lông yi xe vế xoay mê xa kênh áo nê bì phía bà rì. Giá gù lô, khi tế yi á yông ả linh yàng gùm nhìn nì chá yà thọ nì thà rì, á xông bì ả nhàng khá. Lạc gào nụ lạ yô tâm nhàng nè chê nè phú sổ thị gà, nè tà chà mẹ vinh yọc xế xa bì lì mì, lạc khán chà rò mì mò bì. ASEAN kê tù tò nâng ngè mẹ gà mù, nè mà dì, phát xếp phía phía, democracy phía phía yì mà chì, nè xè nè mẹ chà bì yên chà nè tò, lạ gàu nòi tè kà gù xè nà yên bì bì yò sù gà, phía xìn chè tà kù yà bù, phò bù mì rạy tòn lạ chà mì tà phía bà rì. Tòn sàn sù chì dì, tàn bì mà nà zì yàn, xè xà sù nì mù mù gù rò bì bè mì mà hò, tò tò tù mà nè nè lạ lạ khàn yù tà kè tò mù gù rò, sù lùm yì lù zà mù mù bì. Tu yong ji se cha ya do ba di kao so miya ne su ne tai ming gwe miya ma chin mi di ni ne miya la kao nui taong chao te gu do win toa le mi mo so di gu ro yong ji ta bo iye ji ba re. Nyu ta ni nyu ya su ya ma na taong shi pwe zi bong pya ting bi yan ta yin da miya ye pe pwe zi miya ne su ne ni nai bi ye su e ta di fe dre bre nying go le ka yan sa da a neng ka yu din pa we ni jing go su le yan to a che a ma ka na yan Pido ka gwe tapwe go, amyo da asanta, national guard apie, yeti toa yiro go, lemelotan so kain toa mi da apie bari. Dain da lene gan apwe miya di le, federal democracy a, ka gwe saan shao na ye, mimiro de da miya rin, amyo da asanta miya apie, yeti gwen ya ye di le, aji ba la be di. A na ngan pa ni du miya bagaro, pie la no ni, a chen go suwe ni mi da be apie bari. Chakulu aneta, shin bian jima, tapelu ye kazagwe po si myo we matoa po gole, si aki ga akulu don tabi tawari. Si ye pien sui kore, si ye ashe miyantene, dabi me si gong siya, si ye aata jami ya gevu. Si ye aata jami ya di damaga, nanga yi bema le shou nene. Si ye bago iya uri goke che nyi lo saone bi, BTF tapweri ga le tasa pien tasa tu ba lare, in aam nya bia lare. Si gong siya, gurang atin jizay pien, BTF dwi gu abya tai me lo jinyare. Pidia in a jisu ya, sakai ne makwe go mi lan piwa pien piye. Pidure lene suwe kain la diga loywe, sikang si atrat si a chou miya miya shike bu. Yake nga yaku taitai a chene u to lan yi in a su miya paka a chen cha miya mi gu suwe nge jare. Yaku che ma a chen cha miya mi gu sikang si paka su tait la ya bi bè pia pare. Pidu tau kain na ine a gu lakang nu layu mami pia lare. Da bie sikang si paka leha ni re na ngay itanaman ye gu en yu ji ga aton konsa yui sha ka zare. Si adazi me yadalu, sikang siya, nangay ima le cha shong doare. Institution te kulong cha shong nangay jay shidi go tila yare akha, nao song wapé go kain kasabu jangye chaare. Ataka soke dalu wapé, shimyang duye kasagwa ma si myo wim toa bo lo apare. Nangay ipi kain kasar lo re tapata yandu go, lakangu ajay, nangay ye chi piya chenwi, piyan le piyo lo di te, adazi yashi taare siye go, po mo ashe miyami so le. Sikang siya, jo dang ma, Nyabya bewaay lati pien, pwee tiin khaya mi maama luhe paabe lu, tong zap bi lai biya zi shiin. Ok ba shiin, jishu naa sin bhi kee chaare dwek tuwe jizu din shi baare. Jumariya chanaliya nengke yi ne patate, sewin zaabaya jang ya miyane bhoutuda ya waya rigo din sap bhi thoma pshita dwe. Like and subscribe lo bhi aabhi kebo down su lai biya zi no. Mingla shi do niye ligo bain saay nengja ba di shiin.